အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးကျော်စင်ဟင်းရဲ့ခုနှစ်အသားသမီးများအတွက်2023ခုနှစ်အတွက်တနစ်စာဆောင်းရဆောင်းရအထူးအစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးကျော်စင်ရဲ့ဟောစဉ်ကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါနောက်တင်မြဟောသမျှအမြင်သာစင်နိုင်ရန်အတွက်လည်းဘိနာကခေါလုံးလေးကိုတောင်းဝန်းနေမိအောင်တစ်ချက်လောက်တော့တီးပေးသွားကြပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကိုအားပေးလျက်ရှိသောသမီးရှင်ပရိသတ်အားလုံးကျမ်းမာကြပါစေချမ်းသာကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့တနင်္ဂနွေသားမိများအတွက်တနစ်သားဟောစဉ်ကြီးကိုဆက်လက်နားဆင်ပေးသွားကြပါဦးခင်ဗျာအခုလာမဲ့2023ခုနှစ်တနေ့တာကာလမှာတွေ့ကြုံရမယ်တနင်္ဂနွေသားသမီးတို့ရဲ့ကံကြမ္မာကိုစတင်ဟောကြားပေးမှာဖြစ်ပါတယ်။အဲ2023တနေ့တာကံကြမ္မာမှာတနင်္ဂနွေသားသမီးတို့သည်မိသားစုတွေနဲ့ပတ်သက်လို့ရှိရင်ตายာချမ်းမြေတွေပျော်ရွှင်စရာကောင်းသောမိသားစုဖြစ်သွားပါလိမ့်မယ်။အလှည့်အပြောင်းတွေကံကြမ္မာအလှည့်အပြောင်းတွေကြုံတွေ့ရပါလိမ့်မယ်။မိမိကျိုးဆွဲရာသူများကျိုးဆွဲရာမကဘဲနဲ့ကိုယ့်ရဲ့ဘဝမှာကိုယ့်ရဲ့စိတ်တိုင်းကြအဲ့လိုဟာမျိုးတွေဘဝမှာရှင်သန်နိုင်တာ၊ရည်တည်နိုင်တာ၊လောက်ကိုင်းနိုင်တာတွေတနှစ်တာမှာကြုံတွေ့ရပါလိမ့်မယ်။အဲ့တော့တနင်္ဂနွေသားသမီးတို့သည်2023တနှစ်တာကာလမှာကံကြမ္မာအလှည့်အပြောင်းတွေနဲ့ကျင်းတွေကိုကြုံတွေ့ရမှာဖြစ်ပါတယ်။အဲ့တော့တနင်္ဂနွေသားသမီးတွေရှောင်းရံကတော့တောတောင်နဲ့ပတ်သက်တဲ့နေရာတွေကြီးကြမြေကြသွားတာတွေအဲ့လိုနေရာမျိုးတွေကိုရှောင်သင့်ပါတယ်ရက်ဝေးမြေကြနဲ့တွဲဖက်ပြီးတော့လောက်ကိုင်းနဲ့အလောက်ကိုင်းလုပ်ငန်းကိန်းငန်းတွေနဲ့ပတ်သက်ပြီးတနင်္ဂနွေသားသမီးတွေလာမဲ့တစ်နှစ်တာမှာသေသေးချာချာစဉ်းစားချင့်ချိန်ဖို့လိုပါတယ်လောဘကြီးပြီးတော့အလုပ်လုပ်တာမျိုးတွေမလုပ်သင့်ပါဘူးမဆုံးဖြတ်သင့်ပါဘူးကျန်းမာရေးနဲ့ပတ်သက်လို့ရောကျန်းမာရေးနဲ့ပတ်သက်လို့ကတော့တနင်္ဂနွေသားသမီးလာမဲ့2023ခုနှစ်မှာအစာအိမ်နဲ့ပတ်သက်တဲ့ယောဂနောက်တစ်ခုကသွေးထွက်တံခိုးဖြစ်တာနောက်တစ်ခုကအချုပ်အနောက်ခံရတာအဲ့ဒါလိုဟာမျိုးတွေနဲ့ပတ်သက်ပြီးယုံမြင်ကနာနဲ့ပတ်သက်တဲ့ကိစ္စမျိုးတွေကိုအထူးဂရုစိုက်ရှောင်သင့်ပါတယ်အဲ့ဒါလိုဟာမျိုးဖြစ်မဲ့အန္တရာယ်တွေနဲ့ပတ်သက်လို့ရှိရင်ကိုကဝေဝေးရှောင်သင့်ပါတယ်စဉ်းစားချင့်ချိန်ပြီးတော့မှနေတိုင်းလုံသင့်သွားသင့်ပြောသင့်ဆိုသင့်အဲ့ဒါလိုဟာမျိုးတွေပေါ့နော်အဲ့ဒါအရေးကြီးဆုံးအချက်ပါပဲဒါကကျန်းမာရေးနဲ့ပတ်သက်ပြီးအဲ့တော့ပညာရေးနဲ့ပတ်သက်တဲ့လို့ရှိရင်လည်းလာမယ့်နှစ်ကတော့တနင်္ဂနွေသားသမီးတွေအဖို့အင်မတန်ထူးခြားတဲ့ပြောင်းလဲမှုတွေကြုံတွေ့ရပါလိမ့်မယ်အဲ့တော့တနင်္ဂနွေသားသမီးများပညာရေးနဲ့ပတ်သက်ပြီးလို့ရှိရင်ပို့ပြီးတော့စိတ်ချမ်းသာစရာတွေကြုံမယ်ပို့ပြီးတော့ကံကောင်းတာတွေနဲ့ကြုံတွေ့ရလိမ့်မယ်ကိုယ့်ရဲ့ရည်ရွယ်ချက်ရည်မှန်းချက်တွေအထမြောက်ပြီးတော့ထူးထူးခြားခြားပြောင်းလဲမှုတွေကြုံတွေ့ရပါလိမ့်မယ်အဲ့တော့ဒေါသတန်ရန်လိုတန်တွေနဲ့ကိုယ့်ရဲ့အောင်မြင်မှုအတွက်ကိုအဲ့ဓာတွေမပါဘဲနဲ့ပြည်ပြည်လဲလဲချူချူသာသာပြောဆိုဆက်ဆံမယ်ဆိုလို့ရှိရင်တော့ပညာရေးနဲ့ပတ်သက်ပြီးလို့ရှိရင်အင်မတန်ကိုကံကောင်းမွန်တော့မှာဖြစ်ပါတယ်အဲ့တော့ချစ်ချင်းမေတ္တာတွေနဲ့ပတ်သက်ပြီးတစ်နှစ်တာကာလမှာဆိုလို့ရှိရင်တော့လမ်းသွားရင်မမျှော်လင့်မဲ့တွေ့တာအဝေးတနေရာကလူတွေနဲ့မေတ္တာရေးရာတွေနဲ့ပတ်သက်ပြီးစုံစည်းရတာအဲ့ဒါလိုဟာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့ယဉ်ရထားနဲ့ပတ်သက်ပြီးတွာလာမှုနဲ့ပတ်သက်လို့ရှိရင်ရောလာမဲ့တစ်နှစ်တာကာလမှာအဲ့တော့ဘလို့ဆူဆူဝါးဝါးဘလို့အန္တရာယ်မျိုးမှာမကြောက်ရောက်ပါဘူးအဲ့တော့ငယ်ရွယ်တဲ့သူများဖို့ကတော့စီနဲ့ကန်းနဲ့ကြကြနနရင်ရထားကိုအသုံးချတာမျိုးတွေအကြံပေးခြင်းပါတယ်အသက်ကြီးတဲ့သူများဖို့ကတော့ဘာအန္တရာယ်မှမရှိပါဘူးအဲအဲ့ဒီလိုဟာမျိုးလောက်ပဲပြထားပါတယ်နောက်ထပ်လာမဲ့နှစ်လိုဟာမျိုးမှာတနင်္ဂနွေသားသမီးတွေများသောအားဖြင့်ရင်ထဲမှာဘာတွေတွေးတော်ရမလဲဆိုလို့ရှင်တော့ကိုယ့်ရဲ့ရည်ရွယ်ချက်ရည်မှန်းချက်တွေအထမမြောက်မှာလမ်းစာပြောင်းမှာစသည့်အားဖြင့်အဲ့ဒီလိုဟာမျိုးတွေစိုးရင်ပူပန်မှုတွေများတတ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတို့ရဲ့မျောလင့်တောင်းတာရည်မှန်းချက်ကတော့ဘေးကျက်နေကျက်အကျက်တဲတွေနဲ့လာမဲ့တစ်နှစ်တာမှာလုံးဝမကြုံကျင်ဘူးအခက်ခဲပေါင်းများစွာကနေပြီးတော့ကြော်ပြနိုင်ဖို့အေးချမ်းစွာဘဝမှာနေထိုင်နိုင်ဖို့တွေကိုပဲလာမဲ့နှစ်ဖို့မျောလင့်တောင်းတာနေပါတယ်အဲ့တော့လာမဲ့နှစ်မှာတနင်္ဂနွေသားသမီးတွေမမျောလင့်ပဲဘယ်လိုဟာမျိုးကြုံမလဲဆိုလို့ရှင်တော့ငွေကြေးတဲ့ပတ်သက်တဲ့ကိစ္စတွေလွယ်လွယ်ရတဲ့ကိစ္စလွယ်လွယ်ပြီးလိုက်တဲ့ကိစ္စတွေကြောင့်စိတ်ညစ်စရာတွေကြုံတွေ့ရတာမျိုးတွေဖြစ်ပေါ်တတ်ပါတယ်ဒါကမမျောလင့်ပဲတနင်္ဂနွေသားသမီးတွေလာမဲ့နှစ်မှာကြုံတွေ့ရမယ်ကံကြမ္မာပါပဲစိတ်ညစ်စရာတွေလာမဲ့နှစ်မှာဘာတွေကြုံမလဲမိသားစုတွေနဲ့ပတ်သက်လို့ရှိရင်တဝဲတပြားစီဖြစ်တဲ့ကိစ္စ
စိတ်မျိုးသားချင်းညီကိုမောင်နှမတွေကိုငဲ့ညာရတဲ့ကိစ္စတွေကြောင့်စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်တဲ့ကိုကို၌ကောင်းစားပြီးတော့ကြံတဲ့လူတွေဒုက္ခရောက်တဲ့အဖြစ်မျိုးတွေကြုံတွေ့ရတတ်ပါလေဒါကတနင်္ဂနွေသားသမီးမျိုးတို့ဖို့ပေါ့နော်အဲ့တော့အိမ်အောင်ရှင်တနင်္ဂနွေသားသမီးတွေလာမယ့်နှစ်တစ်နှစ်တာမှာဘာလို့ဟာမျိုးတွေကြုံတွေ့ရမလဲဆိုလို့ရှင်တော့အိမ်အောင်ရေးမှာတကြက်ကြက်ဖြစ်တတ်ပါတယ်အဲ့တော့အဆင်မပြေမှုတွေကြုံတွေ့ရတတ်တဲ့ဘေးကပတ်ဝန်းကျင်ကလူတွေသွေးသွေးစကားကြောင့်နားယောင်ပြီးတော့အိမ်အောင်ရေးမှာအဆင်မပြေမှုတွေကြုံတွေ့ရတတ်ပါတယ်လာမယ့်တစ်နှစ်တာကာလမှာတနင်္ဂနွေသားသမီးတွေအငြင်းခက်တွေအလုံးပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့နိုင်ငံခြားသွားတဲ့လူတွေရဲ့ passport နံပါတ်ပေါ့နော်အဲ့ဒါလိုဟာမျိုးတွေကနံပါတ်ကလေးတွေရနေပြီးတော့ကိုယ်အထောက်အကူပြုတာမျိုးအဲ့ဒါလိုဟာမျိုးတွေဂျုံတွေ့ရအဲ့တော့နိုင်ငံရဲ့ခြားသွားတဲ့လူတွေကိုအဝေးတနေရာသွားတဲ့လူနိုင်ငံရဲ့ခြားသွားတဲ့လူတွေကိုခရီးစေးလှူပေးတာမျိုးတက်နေသမျှပံ့ပိုးကူညီပေးတာမျိုးတွေလုပ်လိုက်မယ်ဆိုလို့ရှင်တော့လာမယ့်နှစ်တစ်နှစ်တာမှာတနင်္ဂနွေသားသမီးတွေကံညှန့်ခိုက်တွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်အဲ့တော့လာမယ့်တနှစ်တာမှာထီဝါဒနာပါလို့ထီထိုးခြင်းတဲ့သူတွေကတော့ခရီးသွားမဲ့သူရဲ့ယထာလက်မှတ်ကာလက်မှတ်အဲ့လိုဟာမျိုးမှာနံပါတ်တွေရှိတယ်အဲ့ဒီနံပါတ်တွေကကိုယ့်ကိုအကျိုးပြုပါလိမ့်မယ်နိုင်ငံရဲ့ခြားသွားတဲ့သူတွေစီမာလဲဒါကိုလုပ်လို့ရတယ်ပေါ့နော်အဲ့တော့ဗီဇာနံပါတ်တို့နောက်ပြီးလေရင်နံပါတ်တို့လေရင်လက်မှတ်တို့အဲ့လိုဟာမျိုးတွေမှာဂဏန်းတွေရှိပါတယ်အဲ့ဒီဂဏန်းတွေကိုအတိတ်ကောက်ချင်းအားဖြင့်လာမယ့်တနှစ်တာမှာကံပွင့်စံပွင့်လက်ပွင့်ပါလိမ့်မယ်တဗျာအခုတခါဆက်လက်နားဆင်ရမှာကတော့တနင်္လာသားသမီးများအတွက်2023ခုနှစ်အတွက်တနှစ်တာဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့တနင်္လာသားသမီးတို့အတွက်တနှစ်တာကံကြမ္မာတနင်္လာသားသမီးတို့သည်လာမယ့် 2023 တနှစ်တာကာလမှာဆုံးဖြတ်ရန်ကြက်တဲ့နှစ်ခုနဲ့ရင်ဆိုင်ရတာစာချုပ်စာတမ်းစာရွက်စာတမ်းနဲ့ပတ်သက်ပြီးစိတ်ညစ်စရာကြုံရတာအဲ့လိုဟာမျိုးတွေကြုံတွေ့ရတတ်ပါတယ်အဲ့တော့ချစ်ချင်းမြတ်တာတွေနဲ့ပတ်သက်လို့ရှင်လဲအထီးကျန်မှုတွေကြုံတွေ့ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်လုပ်ငန်းကံကံငွေကြေးနဲ့ပတ်သက်လို့ရှင်လဲအကြက်တဲတွေလာမယ့်နှစ်မှာဖြစ်ပေါ်လာတတ်တယ်အဲ့တော့လာမယ့်နှစ်လို့နှစ်မျိုးမှာတနင်္လာသားသမီးတွေရဲ့ရင်ထဲမှာငါဘလို့ဖြေလည်အောင်လုပ်ရင်ကောင်းမလဲဆိုပြီးတော့တွေးရင်းတဲ့အချိန်ကုန်တာမျိုးတွေဖြစ်တတ်တယ်အဲ့တော့ပေါ်တဲ့နေရာနဲ့စပြီးတော့လှုပ်စေခြင်းပါတယ်အဲ့တော့လာမယ့်နှစ်မှာတနင်္လာသားသမီးတွေမျောလင့်တောက်တာရီမှန်းချက်ကတော့အဝေးတနေရာသွားဖို့အလုပ်တွေလုပ်ဖို့ရက်တီဖို့အဲ့ဒါလိုဟာမျိုးနဲ့ပတ်သက်ပြီးကြက်ကြက်နန်းနာစူးစမ်းအားထုတ်မှုတွေကိုပဲအကောင့်တွေပေါ်ဖို့အတွက်ကိုပဲမျောလင့်တောက်တာမိတာမျိုးတွေများတတ်ပါတယ်အဲ့တော့မမျောလင့်မဲနဲ့တနင်္လာသားသမီးတွေလာမယ့် 2023 ခုနှစ်မှာမိသားစုလိုက်ဒီတဲ့ကောင်းတဲ့နေရာကိုရွှေ့ပြောင်းလာတာအဲ့လိုမျိုးကံကြမ္မာအလှည့်ပြောင်းနေကြုံတွေ့ရတာမျိုးတွေကြုံတွေ့ရတတ်တယ်ဖြစ်ပေါ်တတ်တယ်အဲ့လိုပြောင်းလဲမဲ့ဟဲ့ဆိုလို့ရှင်တော့ကိုယ့်အတွက်အရန်ကိုကောင်းပါတယ်မိသားစုအတွက်လည်းကောင်းပါတယ်လုံခြုံတဲ့နေရာနှွေးထွေးတဲ့နေရာအေးချမ်းတဲ့နေရာဝင်ငွေကောင်းသောနေရာအဲ့လိုဟာမျိုးတွေနဲ့ပတ်သက်ရတတ်တယ်ဖြစ်ပေါ်ရတတ်တယ်လာမယ့်နှစ်အတွက်ကတော့ကံကြမ္မာအလှည့်ပြောင်းနေသည်ကိုယ့်အတွက်ကံကောင်းမဲ့အခွင့်အရေးပါပဲစိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့လာမယ့်နှစ်လိုနှစ်မျိုးမှာမိသားစုကစိတ်တိုင်းမကြတာမျိုးလှုပ်ခွင့်ပေးတဲ့ဟာတွေကိုကိုယ့်ဘာကိုဇွတ်တရွတ်လှုပ်မိပြီးတဲ့အတွက်ကြောင့်ပဲစိတ်ဆင်းရဲစရာတွေဖြစ်တတ်ပါတယ်အဲ့တော့ငါလှုပ်တာဆိုတဲ့ဟာမျိုးအဲ့တော့မိသားစုနဲ့ပတ်သက်ပြီးကြက်ကြက်နန်းနာနားလဲအောင်ပြောပါကိုယ့်ရဲ့စိတ်ကိုသိအောင်သူတို့ကိုပြောပြပါကိုယ့်ရဲ့ယင်းရဲ့ဆန္ဒကိုတစ်ဖက်လူနားလဲအောင်ကြက်ကြက်နန်းနာရှင်းပြဖို့လိုပါတယ်အဲ့တော့ငယ်ရွယ်တဲ့တနင်္လာသားသမီးတို့ရဲ့လာမယ့်တဲ့တနှစ်တာကံကြမ္မာကတော့အောင်မြင်မှုတွေကြီးကြီးမားမားရရှိတဲ့အပြင်ကိုအဲ့တော့ကိုယ့်ရဲ့ဘဝမှာငွေကြေးဥစ္စာပစ္စည်းအဲ့ဒါလိုဟာမျိုးနဲ့ပတ်သက်လို့ရှင်လဲပေါ်ပေါ်များများသုံးဆွဲရတာရရှိတာပိုင်ဆိုင်တာမျိုးတွေကံကောင်းခြင်းတွေကြုံတွေ့ရပါလိမ့်မယ်အဲ့တော့ချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ကံတရားကလည်းတော်တော်ကိုထူးထူးဆန်းဆန်းနေကြုံတွေ့ရတတ်တယ်မမျှော်လင့်တဲ့သူရှိရနေပြီးတော့ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးရရှိတာပိုင်ဆိုင်တာမမျှော်လင့်ရဲသောချစ်ချင်းမြတ်တာတွေကြုံဆုံရတာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့အိမ်အောင်ရှင်မိတ်ဆွေများအနေနဲ့ကတော့လာမယ့်နှစ်မှာကိုချစ်တဲ့သူတွေကိုဆုံရှုံရတာမျိုးကြုံတွေ့ရတဲ့အပြင်ကိုအိမ်အောင်ရေးနဲ့ပတ်သက်ပြီးအဲ့တော့အဆိုးတွေရင်ဆိုင်ရတာမျိုးအဲ့တော့လာမယ့်နှစ်တစ်နှစ်တာလုံးမှာအိမ်မက်တွေပဲဖြစ်ဖြစ်ချစ်ချင်းမြတ်တာတွေနဲ့ပတ်သက်ပဲဖြစ်ဖြစ်အဲ့လိုဟာမျိုးနဲ့ပတ်သက်ပြီးသူကကန့်ဆိုးတာတွေလာတတ်တယ်အဲ့တော့လာမယ့်နှစ်မှာကန်ဆိုးတာတွေလာတတ်တယ်ဆိုတဲ့အတွက်ကြောင့်အိမ်အောင်ရေးအခြေအနေနဲ့ပတ်သက်လို့ရှင်ရင်တော့
ကိုကတည်တည်ချာချာစဉ်းစားဆုံးဖြတ်ဖို့လိုတယ်အဲ့တော့ကိုရဲ့အိမ်တော်ဘက်ကိုကိုကမမုန်းနိုင်လို့ရှိရင်တော့ချစ်မဲ့အကြောင်းတရားတွေချစ်စင်သောစကားတွေပြောရမယ်ကျင်နာစေသောအပြုအမူတွေနဲ့ပဲဆက်ဆံရမယ်မီးလောင်ရလေပင့်တဲ့တကယ့်သူမျိုးအဲ့တော့သူကကိုယ်ရန်ရှာရင်ကိုကပြန်ပြီးတော့တခုံးမပြန်ပြန်ပြီးတော့ရန်တွေ့တာကက်ကက်လန်အောင်ပြန်ပြောတာမျိုးတွေရှောင်တဲ့မှာလေအဲ့တော့ညင်ညင်နိုင်နိုင်တိုင်တိုင်မင်းမင်းတယောက်ခက်ခဲတယောက်ဖြေရှင်းမယ်နေမယ်ဟိဆိုလို့ရှင်တော့ပြောဆိုမယ်ဟိဆိုလို့ရှင်တော့ဒါလာမယ့်နှစ်မှာအိမ်တော်ရှင်များဖို့အရင်ကြီးစိုးတော့မှာတော့မဟုတ်ပါဘူးအဲ့ဒါလိုမျိုးပဲနဲ့ငါထင်ရငါဆိုင်မယ်ငါလဲမှန်တာပဲဆိုပြီးတော့အဲ့ဒါမျိုးငါတော့ကောမယ်ဆိုလို့ရှင်တော့လာမယ့်နေ့ဖို့ကန်ဆိုးတာတွေကြုံတွေ့ရတတ်ပါတယ်အဲ့တော့စီးပွားရေးတွေနဲ့ပတ်သက်ပြီးလုပ်ငန်းကံကံတွေနဲ့ပတ်သက်ပြီးအဆအဆအရာကိုခြုံငုံပြီးတော့တနင်္လာသားသမီးတွေပြောမယ်ဆိုလို့ရှင်တော့လာမယ့်နှစ်မှာတဝက်ဆိုးတယ်တဝက်ကောင်းတယ်အဲ့လိုဟာမှုတွေဖြစ်တတ်ပါတယ်အဲ့တော့လာမယ့်နှစ်မှာအလုပ်လုပ်တဲ့အခါမှာဆုံးဖြတ်ချက်တွေမှားတတ်တယ်လုပ်ငန်းကံကံတွေတေချာပေါက်လုံးမဲ့ဟာတွေကလွဲချော်တာမျိုးအဲ့လိုဟာမှုတွေဖြစ်တတ်ပါတယ်လာမယ့်နှစ်မှာတနင်္လာသားသမီးတွေအရန်ကိုအရေးကြီးပါတယ်เนาะအဲ့တော့ကျမ်းမာရေးနဲ့ပတ်သက်ပြီးလာမယ့်နှစ်ကဲတနှစ်တာကာလမှာဘယ်လိုဟာမှုတွေကြုံမလဲကျမ်းမာရေးကျမ်းမာရေးကတော့အရန်မောတဲ့ယောဂချွေးထွက်လွန်တဲ့ယောဂမျိုးအဲ့လိုဟာမျိုးတွေကိုယူဆရပါမယ်အဲ့တော့စိတ်ပင်ပန်းလူပင်ပန်းဖြစ်တဲ့အဖြစ်မျိုးတွေတော့ကြုံတွေ့ရတတ်တယ်အဲ့တော့စိတ်ပင်ပန်းတာပင်ပန်းနွမ်းနေတဲ့ယောဂမျိုးတွေကိုယူဆရမယ်เนาะကြံတဲ့အဟာရတော့ဘာမှတော့မရှိပါဘူးကျန်တဲ့စိုးစိုးဝါးဝါမမျောလင့်တော့အန္တရာယ်မျိုးတွေမကြောက်နိုင်ပါဘူး။ကဲလာမယ့်နှစ်မှာထီဝါဒနာပါလို့ထီထိုးခြင်းနဲ့တစ်နှစ်တာလုံးမှာငါတို့အတွက်ဘယ်လိုကဏ္ဍမျိုးတွေကအကျိုးပေးမှာလဲဆိုလို့ရှင်တော့တနင်္လာသားသမီးတွေကခုံတို့မြဲမြားပါတော့ကဏ္ဍများသည်လာမယ့်နှစ်အတွက်တနင်္လာသားသမီးတွေကံအကျိုးပေးပါလိမ့်မယ်ကံကောင်းသေးသောအကျိုးပေးသေးသောကဏ္ဍသည်လာမယ့်နှစ်မှာ6တို့ခွန်တို့ပဲဖြစ်ပါလေဗျကဲညံတာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့လာမယ့်တစ်နှစ်တာမှာစေဝါးတွေအလှူဒါနတွေလုပ်ပေးပါအဲ့တော့လာမယ့်တစ်နှစ်တာကာလမှာကံကောင်းခြင်းနဲ့စေဝါးလှူပေးငွေကြေးတွေများများဝင်ခြင်းနဲ့စေဝါးလှူပေးအဲ့လိုဟာမှုများများလုပ်ပေးခြင်းအပြင်လာမယ့်တစ်နှစ်တာကာလမှာတနင်္လာသားသမီးတွေကံကောင်းသွားပါလိမ့်မယ်ဗျအခုတကားဆက်လက်နာဆင်ရမှာကတော့အင်္ဂါသားသမီးများတွင်2023ခုနှစ်တနစ်တာဟောသံကြီးပဲဖြစ်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့အင်္ဂါသားသမီးတို့အတွက်တနစ်တာကံကြမ္မာလာမယ့်2023မှာအင်္ဂါသားသမီးတွေရဲ့ယင်းထဲမှာဘာတွေစဉ်းစားနေမလဲဆိုလို့ရှင်တော့အမှုပညာနဲ့ပတ်သက်တဲ့လုပ်ငန်းတွေကြာကြာနာနာလုပ်ကိုင်နိုင်ဖို့ဝါသနာပါသောအရာတွေအကောင့်တွေပေါ်နိုင်ဖို့နောက်ပြီးတော့ငယ်ရွယ်တဲ့သူတွေရဲ့ပညာရေးဝါသနာပါမှုသူတို့ရဲ့လိုအပ်ချက်မှန်သမျှစီးစရာရင်ထားနဲ့ပတ်သက်တဲ့ကိစ္စတွေကိုအဲ့တော့ငါမစီးရရင်နေပလိစေငါမလုပ်ရရင်အရင်ငါမလုပ်ရရင်လည်းဘာမှမဖြစ်ဘူးသူတို့တွေစိတ်ချမ်းသာဖို့အတွက်ကိုပဲငယ်ရွယ်တဲ့သူတွေအတွက်ကိုပဲဦးစားပေးပြီးလုပ်ကိုင်ရတာမျိုးအင်္ဂါသားသမီးတွေရင်ထဲမှာစဉ်းစားတွေးတောရတာမျိုးဖြစ်တတ်တယ်အဲ့တော့ပီတိဖြစ်เสียပါတော့တစ်ဖက်လူကောင်းစားဖို့အတွက်ကိုကအနေနာခံရတာအနည်းနာခံရမယ့်အကြောင်းတွေကိုလာမယ့်နှစ်မှာလုပ်ကိုင်ရတာမျိုးစဉ်းစားရတာမျိုးကြံစည်ရတာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့လာမယ့်တစ်နှစ်တာကာလမှာမျောလင့်တောင်းတရည်မှန်းချက်ကတော့ဘဝရဲ့အခက်အခဲတွေစိတ်ညစ်စရာတွေပူပင်သောကတွေကိုမဖြစ်ဖြစ်တဲ့နည်းနဲ့ကျော်လွှားနိုင်အောင်ကြိုးစားမယ်ဘလို့အခက်အခဲမျိုးတွေပဲကြုံကြုံအဲ့တော့ဇွဲမလျှော်ဘူးဆိုပြီးတော့ဒါကိုရဲ့ရင်ထဲမှာမျောလင့်တောင်းတမိတာမျိုးဖြစ်တတ်တယ်မမျောလင့်မဲ့ဘလူဟာမိုးတွေအင်္ဂါသားသမီးတွေကြုံမလဲဆိုလို့ရှင်တော့ရသမျှဝင်ငွေနဲ့ပတ်သက်ပြီးမယောင်ရဲမတင်းတိန်နိုင်တဲ့အဖြစ်မျိုးဝင်ငွေကောင်းတွေကိုထပ်ခါလိုချင်သောအခွင့်အရေးကောင်းတွေကိုမျောလင့်မိတာမျိုးလာမယ့်နှစ်မှာတော့ဝင်ငွေတွေကတော့ဝင်ပြီးချင်းဝင်ရင်ပဲအဲ့ဟာတွေကိုကိုယ်ကကြကြနာနာလက်လွတ်မခံဘဲနဲ့ယူတတ်ဖို့လိုတယ်အခွင့်အရေးတွေအများကြီးလက်ဝယ်ပိုင်ဆိုင်ရရှိမယ်အဲ့တော့ကိုယ့်ရဲ့ဘဝမှာလဲကိုထူထောင်ခြင်းတော့ကိုလှုပ်ခြင်းတော့လုပ်ငန်းကံကံနေနဲ့ပတ်သက်လို့ရှင်လဲကြကြနာနာအကောင့်တွေပေါ်နိုင်ခွင့်နေရပါလိမ့်မယ်အဲ့တော့စိတ်ညစ်စရာအနေနဲ့အဝေးတနေရာကနေပတ်သက်ပြီးသတင်းကောင်းဆက်သွယ်ကောင်းတွေလိုချင်သောကိစ္စတွေကိုစိတ်ညစ်ရတာမျိုးဖြစ်တတ်တယ်
အဲ့တော့ကို့ကြောင့်လားမို့လူတစ်ဖက်သားကြောင့်တဦးတယောက်ကြောင့်ငွေကုန်ချေချာများတဲ့အဖြစ်မျိုးတွေတော့လာမယ့်နှစ်တို့နှစ်မျိုးမှာကြုံဆုံရတတ်တယ်ဖြစ်ပေါ်ရတတ်တယ်အဲ့တော့လာမယ့်နှစ်မှာကျန်းမာရေးနဲ့ပတ်သက်ပြီးအင်္ဂါသားသမီးတွေကအရေပြားနဲ့ပတ်သက်တော့ယောဂယာနာအဲ့တော့ကူးဆက်ယောဂအဲ့လိုဟာမျိုးနဲ့ပတ်သက်လို့ရှိရင်သတိထားမှာဖြစ်ပါတယ်ဖြစ်မယ်လို့ပြောတာမဟုတ်ဘူးသတိထားမှာဖြစ်မယ်ဆိုလို့ရှိရင်အဲ့လိုယောဂမျိုးတွေပို့ပြီးတော့ဖြစ်လွယ်တာမျိုးဖြစ်တတ်ပါတယ်ကြုံတတ်တယ်ကြံတဲ့ယောဂတော့ဘာမှတော့မရှိဘူးအဖျားကြီးတဲ့ယောဂမျိုးအဲ့လိုဟာမျိုးမဟုတ်ဘူးအရေပြားနဲ့ဆိုင်သောယောဂတွေတတိထားပါလိမ့်မယ်လာမယ့်နှစ်လို့နှစ်မျိုးမှာအခြေရေးတဲ့ပတ်သက်ပြီးငွေရတဲ့သူများဖို့ကတော့စိတ်ပင်ပန်းလူပင်ပန်းကြုံတွေ့ရတတ်တယ်အစစအရာစိုးရင်ပူပန်မှုတွေနဲ့စဉ်းစားရတာမျိုးတွေဖြစ်တတ်တယ်သူ့ကိုလည်းငါမယုံငါ့ကိုလည်းသူမယုံအဲ့လိုဟာမျိုးတွေဖြစ်ပေါ်တတ်ပါတယ်ဗျအဲ့တော့လာမယ့်တစ်နှစ်တာကာလမှာငွေရတဲ့သူများဖို့ပညာရေးနဲ့ပတ်သက်လို့ရှင်ရတော့ကိုယ့်ရဲ့မိသားစုညီကိုမောင်နှမတွေအကြံဉာဏ်ပေးတဲ့အတိုင်းပဲလမ်းညွှန်တဲ့အတိုင်းပဲလုပ်ကံရတဲ့အတွက်ကြောင့်အင်္ဂါသားသမီးတွေလာမယ့်တစ်နှစ်တာမှာကံကောင်းပါလိမ့်မယ်တဲ့ဗျာ။ကဲအဲ့တော့အဲ့ဒီမှာဘေးနဲ့ဟောနေတယ်လေကွာ။ဒီမှာဘေးရင်ဟောနေတယ်ဟာမင်းတို့ကလည်းကွာဘေးရောင်ရောက်သွားပြီကဲလာမယ့်တစ်နှစ်တာမှာကျမ်းမာရေးနဲ့ပတ်သက်ပြီးလို့ရှင်တော့အရေးပြားနဲ့ပတ်သက်တဲ့ယောဂမျိုးတွေကိုဒါကယူဆိုင်တင်ပါလေအဲ့တော့အိမ်တော်ရှင်အင်္ဂါသားမီးတို့အဖို့ကတော့လာမယ့်နှစ်မှာရှားလေချစ်လေအချစ်တိုးလေတန်ရောစင်ကြီးလေဆိုတဲ့အဖြစ်မျိုးတွေကြုံတွေ့ရတတ်တယ်တဦးပေါ်တဦးနားလည်မှုအပြည့်နဲ့ဆောင်းရှောင်းရတာကူညီရတာအဲ့လိုဟာမျိုးတွေဖြစ်တတ်ပါလေဗျာပြည်ရင်ဟောပြီဆိုချောင်းဝါဆိုပြီခန္ဓာကိုယ်ကမျက်နှာရပြီကျန်တဲ့ချိန်ဆိုလို့ရှင်မဖြစ်ဘူးတချင်းများဆိုနေရလို့ရှင်တဏှာကြီးဆိုလဲဘာမှဒီအတန်းမနာဘူးကဲအတော့အင်္ဂါသားသမီးတွေလာမယ့်နှစ်တစ်နှစ်တာမှာဒါအိမ်တော်ရှင်များဖို့ကတော့ပူပြီးတော့ချစ်ခင်ယူရမှုကျင်နာမှုတွေကြုံတွေ့ရပါလိမ့်မယ်ပူပြီးတော့အရင်ကထက်ပူပြီးတော့ချစ်ခင်မှုတွေလဲစတဲ့တပူတိုးပါလိမ့်မယ်တဲ့ဗျာကညာနာရီပြေပြောင်းပြီးကောင်းကျိုးချမ်းသာရရှိဖို့မပြောခင်မှာထီဝသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့လာမယ့်နှစ်မှာခလေးတငယ်တွေရဲ့အတိတ်နှမိတ်ကိုမြန်မြန်ကောက်တင်ပါလေညာနာရီပြေပြောင်းပြီးကောင်းကျိုးချမ်းသာရရှိဖို့ဒီနှစ်တာကာလမှာတော့ငားလွတ်ခြင်းအားဖြင့်ကံကောင်းသွားပါလိမ့်မယ်အဲ့တော့ငားလွတ်လိုက်မယ်ဆိုလို့ရှင်တော့မိတ်ဆွေတို့အတွက်အင်္ဂါသားသမီးများကံတွေကောင်းတဲ့ပူကောင်းသွားပါမယ်ကံကြမ္မာဆိုးတွေကျုံရမယ်ဟာတွေရတဲ့လွတ်မြောက်သွားပါလိမ့်မယ်လက်လာဘမပွင့်တဲ့သူတွေကလည်းပွင့်သွားပါလိမ့်မယ်အဲ့တော့ငားတာလွတ်ပေးပါတစ်ခါလွတ်ရင်တစ်ခါကံကောင်းမယ်နှစ်ခါလွတ်ရင်နှစ်ခါကံကောင်းမယ်ဘယ်နှကောင်လွတ်အောင်လဲဆိုတာအရေးအတွက်ကတော့မရှိပါဘူးကိုကြိုက်တဲ့လောက်တက်နိုင်သမျှလွတ်ပေးပါနော်တစ်ခါတော့ကလူတစ်ယောက်ရှိတယ်အဲ့ဒီလူကအယံကြွားတာအဲ့ဒီအဖိုးကြီးကကျွန်တော်စီမှာပေးနေလာမေးရင် तू ကတယောက်ခတယောက်စာတင်ပြီးတော့ဆယ်ယောက်စာလောက်မေးတာအဲ့ဒီလူကြီးကသူနဲ့တီးတဲ့လူတွေကဘလို့ဘယ်ဝင်ကြီးကျုံနဲ့တီးတာဘယ်ဘိုးကျုံကြီးတင်နဲ့တီးတာဘယ်တိုင်းမှုနဲ့တီးတာအဲ့လိုမျိုးဘယ်ဘသူကသူ့အမျိုးအဲ့လိုမျိုးကြွားတာကြွားလဲကြွားသူ့အိမ်မှာကသူ့မိသားစုထဲမှာ၃ယောက်လောက်ကယူနေတယ်အဲ့ဒါနဲ့အဲ့ဒီလူတွေအယူပြောင်းအောင်နဲ့စိတ်ကြမ်းမာရေးနဲ့ပတ်သက်ပြီးကောင်းအောင်ဘလို့လုပ်အောင်လဲဆရာတဲ့အဲစိတ်သက်စိတ်လွတ်အောင်မယ်ဆိုပြီးတော့ပြောလိုက်တာအဲ့ဒီချိန်နဲ့စပြီးကျွန်တော်လည်းစကားမပြောအခုချိန်ကြီးအဲ့ဒီအဖိုးကြီးလည်းပေသွားပြီเนาะအဲ့တော့အဲ့ဒါလို့ကျွန်တော်စီမှာလာကြွားရင်တော့စိတ်သက်စေလွတ်ရမှာเนาะကဲအခုတကားဆယ်လနာစင်ရမှာကတော့ပ
ဘောဓုသာသမီများအတွက်2023ခုနှစ်တနစ်တာဟောဇန်ကြီးပဲဖြစ်ပါတယ်ခင်ဗျာကဲဘောဓုသာသမီတွေလာမဲ့တနစ်တာမှာတော့ဘောဓုသာသမီတွေကစီးเสียရင်ထားနဲ့ပတ်သက်ပြီးကောင်းကောင်းနေကြကြနနာတွေဖြစ်ချင်တယ်လက်ရှိစီးနေသောရင်ထားနဲ့ပတ်သက်လို့ရှင်လဲစိတ်တိုင်းမကြဘူးအဲ့တော့လာမဲ့တနစ်တာမှာတော့ငါစီးနေသောရင်ရထားနဲ့ပတ်သက်ပြီးကားနဲ့ပတ်သက်ပြီးဆိုင်ကယ်နဲ့ပတ်သက်ပြီးစပိန်နဲ့ပတ်သက်ပြီးစသည်အားဖြင့်ပေါ့ဗျာအဲ့ဒါတွေမှမဝင်နိုင်ဘူးငါတို့ကစင်းရဲတယ်ဆိုလို့ရှင်ဖဏတ်ပေါ့ဒါစီးเสียရင်ထားဆိုတာကကိုချရာအောင်မှနင်းသွားတဲ့ဟာမှမမြသည်ဒါစီးเสียရင်ထားလို့နားလဲပါနော်အဲ့တော့အဲ့လိုဟာမျိုးနဲ့ပတ်သက်ပြီးစိတ်တိုင်းမကြစရာတွေကိုစိတ်တိုင်းကြကြနနလှုပ်ဖို့အပြည့်အစည်းနေအောင်လှုပ်ဖို့အဲ့လိုဟာမျိုးတွေကိုဘုရားဟူသားသမီးတွေစဉ်းစားတွေးတော်မိတယ်။နောက်ပြီးတော့သူများကိစ္စတွေနဲ့တစ်နှစ်တာအချိန်ကုန်ခဲ့တာတွေလာမဲ့နှစ်မှာအဲ့လိုမျိုးအချိန်မကုန်ဘူး။ငါလုံငါလုံမယ်။ဘသူအတွက်မှငါမငဲ့တော့ဘူး။ဒီအသက်ပိုင်းခြားနဲ့စတင်ပြီးတော့ငါကိုငါကြကြနနပြင်ဆင်မယ်၊ကြိုးစားမယ်။ဝိရိယအားဆိုင်မယ်။တေချာလုပ်မယ်ဆိုတော့ကိစ္စတွေကိုဒါအခုရင်ထဲမှာလာမဲ့တနစ်တာအတွက်ကိုစဉ်းစားတာဆိုမိတာမျိုးဖြစ်တတ်ပါတယ်အဲ့တော့ကြီးကြီးမားမားမျှော်လင့်တောင်းတချက်ကဘာရှိလဲဆိုလို့ရှင်ကိုယ့်ရဲ့ဘဝကံကြမ္မာကိုကောင်းတဲ့ကောင်းအောင်မြင့်တဲ့မြင့်အောင်ကြကြနနာစူးစမ်းခြင်းအဲ့လိုစူးစမ်းမှုကလည်းဘသူရဲ့အကူအညီကောင်းမှမယူခြင်းကိုယ့်ဘာကိုစူးစမ်းမယ်ဘသူ့ဘဝမှာမျက်နှာချိုမသွေးဘူးဆိုပြီးတော့ဒါပုံတခုသားသမီးတွေလာမဲ့တနစ်တာမှာရှေ့ဆက်ရတာမျိုးကြုံတွေ့ရတတ်ပါတယ်လာမဲ့တနစ်တာကတော့ဘုရဟုသားမိများအတွက်သူများထက်ကိုထူကြသောကံကြမ္မာအပြောင်းလဲတွေကြုံတွေ့ရတတ်ပါတယ်မမျှော်လင့်ပဲဘုရဟုသားသမီးတွေလာမဲ့နှစ်မှာဘလို့ဟာမိုးတွေအဆိုးတွေကြုံတတ်လဲဆိုလို့ရှင်တော့အမှုခင်းနဲ့ပတ်သက်တဲ့ပြဿနာတွေဖြစ်ရှင်းရတတ်တယ်ချစ်ချင်းမေတ္တာနဲ့ပတ်သက်လို့ရှင်လဲကောက်ကျစ်ဆင်းလဲယုံမာတဲ့သူမေတ္တာနဲ့မထိုက်တန်တဲ့သူတွေနဲ့ကြုံဆုံရတတ်တယ်အဲ့ဒီအတွက်လမ်းခွဲရတတ်တယ်အဲ့လိုလမ်းကွဲရင်လဲအိုးစီပုံပေါင်းနဲ့လိုက်တာပို့လိုက်နော်ဟလာအဲ့တော့ကောင်းခြင်းကောင်းသောလမ်းကွဲခြင်းမျိုးပေါ့နော်ဒီနေ့ကျွန်တော်မိတ်ဆွေတယောက်ကကျွန်တော်ကိုဟာတာလေးတစ်ခုပြတယ်ကောင်းမလေးကမက်ဆေ့တစ်စောင်လှမ်းပို့တယ်နင်ငါ့ကိုမေးလိုက်တော့တဲ့ကောင်းလေးကပြန်ပြောတယ်နင်ကဘာတူလဲတဲ့သူကမေ့ထတာကြာပြီအဲ့ဒါကိုသူကနင်ငါ့ကိုမေးလိုက်တော့တဲ့နင်ကဘာတူလဲတဲ့ပြန်မေးတယ်နော်အဲအဲ့ဒီပုံစံမျိုးအခုလဲအဲ့ဒီတိုင်းပါပဲအဲ့တော့နင်ကဘာတူလဲလို့ပြန်မေးလိုက်ပါနော်တစ်ဖက်လူကနင်ငါ့ကိုမေးလိုက်တော့နင်နဲ့ငါလည်းလမ်းခွဲရအောင်လို့ပြောလို့လက်ခဲ့လို့ရှင်နင်ကဘာတူတော့လို့အဲပြန်မေးလိုက်အဲ့ဒါဆိုလို့ရှင် AC ပဲနော်ကဲစိတ်ညစ်စရာနဲ့ပတ်သက်ပြီးဒီတဲ့ပုံပြီးစိတ်ညစ်စရာတွေဘာတွေများလာအောင်မလဲဆိုတာကိုပြောပြပေးမယ်ဟာအချို့အနောင်ပြဿနာနဲ့ပတ်သက်တဲ့ကိစ္စတွေမှာကိုမလုပ်ဖဲနဲ့အချောင်ခံရတာမျိုးအဲ့တော့အဲ့လိုဟာမိုးတွေဖြစ်တတ်တယ်အဲ့တော့သွားသတိလာသတိဒီလူမကောင်းဆိုမပေါင်းနဲ့ဒီနေရာကအန္တရာယ်ရှိတယ်ဆိုမသွားနဲ့ဒီအလောက်ကဥပဒေနဲ့မကင်းဆိုမလုပ်နဲ့အဲ့လိုဟာမိုးတွေအရန်အရေးကြီးပါလေလာမဲ့နှစ်မှာကကြမာလည်းတစ်ဖက်ကကောင်းတယ်တစ်ဖက်ကဆိုးတယ်ဘလို့ဆိုးတာလဲဆိုလို့ရှင်ဥပဒေနဲ့ပတ်သက်တပြီးလို့ရှင်ဆိုးတယ်နော်အဲ့တော့ကြံနာတွေနဲ့ပတ်သက်ပြီးရင်ဆိုင်ရတာမျိုးတွေကြုံတွေ့ရတတ်တယ်။အဲ့ဒီကြံနာတွေပြီးတော့မှကိုယ့်ရဲ့ဘဝကံကြမ္မာကောင်းမှာကိုဗျာနော်။ကဲငယ်ရွယ်တဲ့သူများဖို့ချစ်ချင်းမေတ္တာပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေကတော့ကံကြမ္မာအလှည့်အပြောင်းတွေကြုံတွေ့ရပါလိမ့်မယ်။ပထမအဆိုးတွေကြုံမယ်။နောက်အကောင်းတွေကြုံသွားပါလိမ့်မယ်။အဲ့တော့သူကအဆိုးကတော့ရက်ကလေးနည်းနည်းပူလိုက်မယ်။ပြီးတော့မှအကောင်းဘက်ကိုကူပြောင်းမယ်လို့ပြထားပါဗျာ။ကဲအိမ်အောင်ရှင်မိတ်ဆွေများဖို့ကတော့လာမဲနှစ်မှာခေါင်းပူခေါင်းရှုပ်စိတ်ညစ်စရာတွေကြုံတွေ့ရတတယ်အဲ့တော့သူဟာတမျိုးသူဟာတမျိုးသူဟာတမျိုးအကုန်လုံးအတွက်ကိုကိုကကိုတယောက်တည်းတိုင်ငံပူရတာမျိုးကြုံတွေ့ရတတယ်တစ်ဖက်အိမ်အောင်တွေကတစ်ဖက်ကိုရဲ့အိမ်အောင်ဘက်ကနားမလဲဘူးเนาะဘာမှဆိုဘာမှကြုံတယ်လည်းမစင်စားဘူးအတွေ့ခေါ်လည်းမရှိဘူးအဲ့တလိုမျိုးခတ်တူတူခတ်အားခတ်တုံးတုံးကြီးချက်အစမပြေမှုတွေကြုံတွေ့ရတတ်တယ်ကိုတယောက်တည်းပဲပူတယ်ကိုတယောက်တည်းပဲပင်မနဲ့အဲ့လိုဟာမှုတွေဖြစ်တတ်တယ်အဲ့ဒီအတွက်ကြောင့်ဘာမှမပြောနဲ့ကြိုတင်ပြင်ဆင်ထားနော်အဲ့တော့သူ့ကိုဘာမှမတိုင်မင်းနဲ့အစင်ပြေမှာမဟုတ်ဘူးကိုဘာကိုပဲကောင်းမဲ့ဟာတွေကိုစက်တနနလောက်ကင်ပါလို့အကြံပေးခြင်းပါတယ်လာမဲ့နှစ်မှာထီဝါသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေများကတော့
မိမိစီသောဖနက်တည်းရဲ့အနီးနားမှာရှားပါအဲ့တနှစ်တာမှာဖနက်စင်နဲ့ပတ်သက်တဲ့နေရာမျိုးတွေမှာရှားကြည့်ပါအဲ့လိုနေရာမျိုးမှာကိုယ့်အတွက်တနှစ်တာလုံးမှာအကျိုးပေးသောကဏ္ဍတွေတွေ့ပါလိမ့်မယ်ကဲလာမယ့်တနှစ်တာမှာညံတာတွေပြပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့အတွက်ကတော့မကြာခဏရေနဲ့ပတ်သက်တဲ့ကိစ္စတွေရေတွင်းတွေလှူမယ်ရေကန်တွေလှူမယ်အဲ့တော့ရေဦးစင်တွေလှူမယ်ရည်တံဘူးတွေလှူမယ်အဲ့လိုဟာမိုးတွေများများလှူဒန်းပေးဖို့အရေးကြီးပါတယ်အဲ့တော့ဘုံတို့သားသမီးများလာမယ့်တစ်နှစ်တာကတော့ရည်လှူခြင်းအကျိုးဆိုတော့ရရမျိုးများများလုပ်ရမယ်အဲ့တော့ရည်နဲ့ပတ်သက်တဲ့ကိစ္စတွေလှူမယ်ပတ်စံတတ်နိုင်လို့ရှင်ရည်တန်းဆက်တွေဝယ်ပြီးတော့လှူမှာပေါ့ဒီတဲ့ပို့ပြီးတော့တတ်နိုင်လို့ရှင်ရည်ကန်ကြီးတွေစောက်လို့လှူမှာပေါ့အဲ့လိုဟာမိုးတွေလုပ်ကင်ပေးပါရည်နဲ့ပတ်သက်တဲ့ကိစ္စတွေလာမယ့်နှစ်မှာများများလှူဒန်းပေးရင်ဘုံတဘူးသားသမီးများကံကောင်းတဲ့ပိုးပြီးကောင်းပါလိမ့်မယ်ယခုကျွန်တော်ပြောခဲ့သောအညံ့ခိုက်တွေအားလုံးနဲ့ပြေပြောက်ကောင်းမွန်သွားပါလိမ့်မယ်အဲ့တော့ကျွန်တော်မိတ်ဆွေဘုံတဘူးသားသမီးများကျွန်တော်ဟောတဲ့အတိုင်းကံဆိုးတာတွေမဖြစ်ဘဲနဲ့ကံကောင်းတာတွေပဲဖြစ်ပါစေလို့မေတ္တာပို့ပါတယ်ဆန္ဒပြုပါတယ်နော်အခုတခါဆလန်နာစင်ရမှာကတော့ကျသောပရိသတ်သမီးများအတွက်2023ခုနှစ်အတွက်တနစ်တာဟောဒန်းကြီးပဲဖြစ်ပါတယ်ခင်ဗျာကဲဘုဆက်လက်ပြီးတော့ကြာသာပေးတာသမီးတို့အတွက်တစ်နှစ်တာကံကြမ္မာကြာသာပေးတာသမီးတွေရဲ့လာမယ့်2023တစ်နှစ်တာကံကြမ္မာမှာဘာတွေများများဆဆစဉ်းစားလဲဆိုတော့ရှင်မကျင်တဲ့ချက်တွေပြစ်ချက်ဟောင်းတွေပြဿနာဟောင်းတွေအဲ့လိုဟာမှုတွေတဖန်ပြန်ပြီးတော့စိတ်တော့ကရောက်ရတာမျိုးဖြစ်တတ်တယ်လူတူတယောက်ကကိုယ်ကိုမကြာခဏစိတ်နှောင့်ယှက်ပေးတဲ့အဖြစ်မျိုးတွေကြုံတွေ့ရတတ်တယ်စိတ်ဒုက္ခပေးလိုက်ရင်ဒီလူပဲဒီနေရာမှာပဲဒီရုပ်ပဲဒီပုံစံပဲအဲ့လိုဟာမျိုးတွေထက်ကထက်ကဖြစ်တတ်ပါတယ်အဲ့ဒီအတွက်ကြောင့်အဲ့ဒီလူရဲ့မျက်နှာကိုဘယ်လိုလုပ်အောင်လဲဆိုလို့ရှင်ကိုယ်ဒုက္ခပေးတဲ့သူပေါ့နော်နာနေတဲ့နီးလေးတွေရှိပါတယ်အဲ့လိုမုံကြုံခဲ့လို့ရှင်တော့အခုတော့ကျွန်တော်ဒါပြောလို့အဆင်ပြေမှာမဟုတ်ဘူးပေါ့နော်နာနေတဲ့နီးအဲ့တော့ကိုယ်ဒုက္ခပေးတဲ့လူနလန်မထူအောင်မွေးပြကြအောင်ဘဝပြစ်အောင်ထင်းမိစကဲ့သို့တစားတစားတိုးအောင်အဲ့လိုဟာမျိုးတွေလုပ်လို့ရတဲ့ဤတွေရှိပါတယ်အဲ့တော့ကျွန်တော်မိတ်ဆွေရအဲ့လိုဖြစ်မယ်ဆိုလို့ရှင်တော့ဒါကျွန်တော်စီကိုဆက်သွယ်ပေးပါအဲ့တော့ကျွန်တော်ပြောပြပေးမယ်ဘယ်လိုလုပ်ဘယ်လိုလုပ်ဆိုတာနော်ကဲလာမယ့်နှစ်ကမျောလင်းတောင်းတရည်မှန်းချက်ကတော့ကြာပါပေးသားသမီးတွေဘဝမှာကိုယ်အစွမ်းစတွေကိုထုတ်ပြနိုင်တော့အခွင့်အရေးကောင်းတွေရပါလိမ့်မယ်လာမယ့်နှစ်မှာကြီးကြီးမားမားအောင်မြင်မှုတွေရပါလိမ့်မယ်ဒါပေမဲ့အောင်လေငေးသားတပည့်တပန်းကိုကူညီခဲ့တဲ့သူတွေကတော့ပြန်လေဒုက္ခပေးခြင်းခံတတ်တယ်ဗျအိမ်နီးနာခြင်းနဲ့အဆင်မပြေတာအိမ်နီးနာခြင်းကဒုက္ခပေးတာပတ်ဝန်းကျင်ကြောင့်စိတ်တော့ကရောက်เสียရတော့ကြုံတွေ့ရတာမျိုးဖြစ်တတ်ပါတယ်လာမယ့်တစ်နှစ်တာမှာကြာသာပေးသားသမီးတွေမမျှော်လင့်မဲဘလို့ဟာမို့ကြုံမလဲဆိုလို့ရှင်ဝိဇာတွေမလိုက်သလိုသူတော်စင်တွေကူညီကဲတင်သလိုဘဝမှာအံ့ဩလောက်အောင်ပဲထူးထူးခြားခြားကောင်းစားတာမျိုးပြောင်းလဲတာမျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့လာမယ့်တစ်နှစ်တာကာလမှာတော့သူတော်စင်တွေနဲ့ပတ်သက်ရတာမျိုးသူတော်စင်တွေရဲ့ကူညီတာမျိုးမမျော်လင့်တဲ့စီကရုပ်တရက်ပံ့ပိုးကူညီအထောက်ပံ့ကောင်းတွေရတာမျိုးဖြစ်တတ်ပါတယ်အဲ့တော့လာမယ့်နှစ်မှာကြာသာပေးသားသမီးတွေကဝိဇာမာတော်ဂိမ်းလို့နားလဲပါအဲ့တော့စိတ်ညစ်စရာအနေနဲ့ကြာသာပေးသားသမီးတွေလာမယ့်တစ်နှစ်တာမှာဘဝနှောင်ရေးအတွက်ကိုပဲမသေးကြမှာမရေရာမှာအဲ့တော့အဆိုးတွေနဲ့ရင်ဆိုင်ရမှာအခက်အခဲတွေကြုံမှာအဲ့လိုဟာမှုအတွက်ကိုတွေးပြီးတော့ပူရတာမျိုးဖြစ်တတ်တယ်။ဘလောက်ပဲကိုယ်ကံကောင်းနေကောင်းနေသူ့ကိုယ်သူအားမရောနှောင်ရည်အတွက်တွေးပူတဲ့ငရဲကြမှာငရဲခံမှာဝစ်လိုက်မှာဝစ်လယ်မှာအဲ့လိုဟာမှုတွေကိုတွေးပြီးပူရင်းပူရင်းစိတ်ဆင်းရဲတာမျိုးဖြစ်တတ်တယ်။ဒါကစိတ်ဆင်းရဲစရာစိတ်ညစ်စရာနဲ့ပတ်သက်ပြီးပေါ့နော်။ကဲငယ်ရွယ်တဲ့သူများဖို့ကတော့လာမယ့်တစ်နှစ်တောင်မှချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးအနှောက်ယှက်ကြုံမယ်ပညာရေးနဲ့ပတ်သက်ပြီးလို့ရှင်လဲကိုကလှုပ်ချင်တာတမျိုးလှုပ်ခွင့်ရတာတမျိုးအဲ့လိုဟာမျိုးတွေဖြစ်တတ်တယ်ရည်ရွယ်တာနဲ့ဖြစ်ပေါ်တာနဲ့တခြားစီပဲကြုံတွေ့ရတတ်တယ်အဲ့တော့ဘလို့စကားပုံနဲ့ဆိုလို့ရှင်လဲမှန်းချက်နဲ့နှမ်းတွေ့မကြိုက်ဘူးဆိုတော့ဟာမျိုးတွေဖြစ်တတ်ပါတယ်ချစ်ချင်းမြတ်တာနဲ့ပတ်သက်လို့ရှင်လဲအစမပြေမှုတွေကြုံတွေ့ရတတ်တယ်လှေစားခြင်းလိန်ညာခြင်းဖျားယောင်းခြင်းအဲ့လိုဟာမျိုးတွေနဲ့
လာမယ့်နှစ်မှာမေတ္တာစီမေတ္တာမှန်အင်မတန်ရှားပြီးတော့ကောက်ကျစ်ဆင်းရဲတဲ့ချက်ချင်းမျိုးတွေနဲ့များများအကျဉ်းချင်းတွေ့ရတတ်တယ်အဲ့တော့အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့လာမယ့်နှစ်တစ်နှစ်တာမှာငယ်စဉ်တောင်ကြီးကလေးဘွားကတန်ရောစဉ်ဖြစ်ရတဲ့သူအချစ်ဦးတို့အချစ်ဟောင်းတို့ဘာညာတွေပေါ့အဲ့ဒါလိုဟာမျိုးတွေရပံ့ပိုးကူညီမှုတော့ရမယ်ဒါပေမဲ့အဲ့ဒါလိုရပြီဆိုလို့ရှိရင်တစ်ဖက်ကကိုယ့်ရဲ့အိမ်တော်ဘက်ကတိပြီဆိုလို့ရှိရင်ပြဿနာတက်ဖို့ကဒါ85ရာခိုင်နှုန်းပဲเนาะအဲ့တော့တက်တက်တသာပြောပါတစ်ဖက်ကလာပြီးတော့ကူညီမယ်လို့ကိုယ်လာပြောရင်လည်းမလိုဘူးနော်နေစီရနေကူညီလို့ငါဘွားကြီးပြောင်းလဲသွားမယ်ဆိုရင်တော့မှအဲ့ဒီပြောင်းလဲမှု no ပဲငါရဲ့အိမ်တော်ကြီးကိုနေကြောင်းအပြည့်စည်မခံနိုင်ဘူးအဲ့လိုပြက်ပြက်တော်တော်ပြောနော်အဲ့တော့အဲ့လိုမဟုတ်ဖဲနဲ့ကိုယောက်ျားငါကူယူရတဲ့ယောက်ျားကတော့ဘာမှအတုံးမကြပါဘူးဟဲ့အလကားပါပဲငါဘွားတော့စိုးပြီလားမသိဘူးအဲအဲ့လိုမျိုးဟိုပေါ့နော်အဲ့လိုဟာမျိုးပြောတတ်တဲ့ဟာမျိုးတွေတော့ရှောင်တဲ့ပါလေကိုကြိုက်လို့ယူသားပြီပဲအဲ့တော့တဲမိတဲ့ဖရလရနာနာပေါ့အဲ့တချို့မိန်းမတွေကဘလို့ဟာမို့ဖြစ်တယ်လဲဆိုလို့ရှိရင်နောက်လင်တွေ့ပြီဆိုလို့ရှိရင်ရှေ့လင်ကိုမကောင်းကြောင်ပြောတတ်တယ်ကျမကဘလို့နှိမ့်ဆက်တာဘလို့မျိုးခွန်းနေဖြစ်တာအဲ့ဒါဆိုလို့ရှိရင်အဲ့ဒီမိန်းမသည်ကျင်းတွေကိုနောက်လင်သူကလိုချင်တယ်ဒီလင်ကိုမပောင်းချင်တော့မျက်နှာများဖို့သူမှ99ရာခိုင်နှုန်းမှရှိနေတယ်တချို့မိန်းမတွေကမွန်မြတ်သောမိန်းမတွေကဘလို့ဟာမို့ဖြစ်လဲဆိုလို့ရှိရင်အဲ့ဒီလင်ဘလောက်ကောင်းကောင်းပဲဘလောက်ပဲဆူဆူပဲတော့မှမပြောဘူးအမေကိုလည်းမပြောဘူးမအောင်လည်းမပြောဘူးအကူကိုလည်းမပြောဘူးတငယ်ချင်းကိုလည်းမပြောဘူးအဲ့ဒီယောက်ျားကိုပဲကိုကချစ်ခင်ယူရကျင်နာပြီးတော့အဲ့ဒါမျိုးစောင့်ရှောက်တဲ့မိန်းမကိုတွေ့မှုတယ်အဲနော်တချို့မိန်းမတွေကြတော့အဲ့လိုမမဟုတ်ဘူးအာနောက်လင်းလည်းတွေ့တယ်တွေ့ရောနောက်ကောင်လည်းတွေ့တယ်တွေ့ရောဒီလင်းကိုအခုချက်ချင်းပဲသုံးစားလို့မရတဲ့အကောင်ဖြစ်သွားအောင်အဲအဲ့ဒါအဲ့လိုဟာမျိုးတွေအဲတချို့မိန်းမတွေတွေ့မှုတယ်ယောက်ျားကသိတော့မင်းငိုလိုက်တာဟာဟာငိုလိုက်တာတိလားအော်မလီကျမမနေချင်တော့ဘူးရှေ့နောက်ကိုတခါလေးလိုက်ပြရစီတော့ခဏလေးနည်းနည်းတော့လာပိုင်းတော့မကြပါဘူးပြအလှတွေပြင်တဲ့ဇပင်တွေကောက်မြခုံးမွေးတွေရိတ်နောက်ပြီးလို့ရှင်ဂျင်းနေဆော့အဲ့လိုဟာမိုးတွေတွေ့ဘူးတယ်နော်အဲ့တော့ဖာအမာလားဆိုတော့မဟုတ်ပါဘူးတထုံမာလားဆိုတော့မဟုတ်ပါဘူးမိုးလိုက်နိုင်မှာဆိုတော့မဟုတ်ပါဘူးဘယ်မှာတွေ့ဘူးလဲဆိုတော့လာတော့လာနော်အဲ့အရာမွေးတွေ့ဘူးအဲ့တော့ကိုစင်ကြပါကိုစင်ကြပါငါဒီလိုလုပ်ရင်တင့်တော်ပါမလားငါမှာသားလေးရှိတယ်သမီးလေးရှိတယ်အဲ့တော့ငါပထွေးနဲ့အဆင်ပြေပါမလားမိရွေးနဲ့အဆင်ပြေပါမလားအဲ့တလူဟာမိုးလေးတွေစဉ်းစားဖို့သင်ပါတယ်နောက်တစ်ခုကနေလို့ရရင်ယောက်ျားဆိုတာပထွေးမိရွေးအဲ့တလူဟာမိုးနဲ့ပတ်သက်ပြီးသူကတက်နေသမျှကိုသားသမီးရှိရတယ်မမမမရက်တီနိုင်တဲ့ပုံစံမျိုးနေပြီ။ဘာကြောင့်လဲဆိုလို့ရှိရင်ငါတို့အမေကဘိုးဆိုးမဖြစ်တုန်းကတခုလက်ဖြစ်တုန်းကအသက်ငယ်ငယ်လေးရဲ့ချောတုံးလှတုံးပဲ။ဒါပေမဲ့ငါတို့ကိုငဲ့ပြီးတော့အမေကယောက်ျားမယူဘူး။အဖေကမိန်းမမယူဘူး။အဲ့တော့သားသမီးတွေကမိခင်ဖေးအေးစသည်အားဖြင့်အဲ့လိုသူတို့မိပါ့ကိုပူချစ်တာပေါ့ဗျာ။အဲ့လိုမှမဟုတ်ဘဲနဲ့ဟာငါအရွယ်လေးရှိသေး။နင်တို့ကငါ့ကိုအချိန်တိုင်းပုံကန်သွားမှာပဲ။နော်အဲ့တော့ငါဘုရားအာဟုအာရာဖြစ်မဲ့ဥစ္စာစေးပေးမိယူစသည်အပြင်ယူကျင်တော့ကြံပံပြီးတော့ပြောကြတဲ့ဇကားတွေရှိတယ်ပေါ့နော်အဲ့ဒါလို့ယူသွားပြီဆိုလို့ရှင်ကြံခဲ့တဲ့သားသမီးတွေပို့နောက်တစ်ချိန်မှာဘာတွေဖြစ်မလဲငါတို့အမေကတဏှာရာကကြီးလိုက်တာကွာငါတို့ပြစ်ပြီးတော့ကလေးတငယ်လေးတွေအဖွားနဲ့ထားခဲ့တဲ့အတော်နဲ့ထားခဲ့တဲ့သူ့မိန်းနောက်ကိုကောက်ကောက်ပေါင်လိုက်သွားတယ်ဟာသူ့မိန်းမနောက်ကိုကောက်ကောက်ပေါင်လိုက်သွားတယ်ငါတို့ကိုဖုတ်နေတဲ့ငပိရှိနေတော့မတည်ဘူးပြစ်ထားရက်တယ်ကွာဆိုသူ့ရင်ထဲမှာနာကြီးချက်တွေဖြစ်သွားတတ်တယ်အဲ့ဒါလို့နာကြီးချက်ဖြစ်သွားလို့ရှိရင်အဲ့ဒီကလေးအဖိုးကစိတ်တန်ရရစိတ်တန်ရရရသွားရင်သူ့မိဘကိုသူကစိတ်နဲ့ပြင်းမာပြီပြင်းမာပြီဆိုအဲ့ဒီကလေးတဘွားသာတော့ကဝါလူမဖြစ်တော့မအေးကိုဖအေးကိုစော်ကားမိတဲ့အတွက်ကြောင့်အဲ့ဒီအတွက်ကြောင့်เนาะအဲ့တော့အရာလေးကဒါမေတ္တာလက်ဆောင်ဖြစ်ပြောပြရတာပါဘာသူ့ကိုမှရည်ရွယ်ပြီးပြောတာမဟုတ်ပါဘူးเนาะအဲ့တော့လောကမှာမိတ်ဆွေမှားနေလဲဟိအောင်မင်းလို့တာမှားတယ်ဟဲ့နေလို့တာမှားတယ်အဲကိုဆရာသမားမှားနေလဲဆရာခင်ဗျားလို့တာမှားတယ်အဲနော်အဲ့ဒါမျိုးပြောရရမယ်ကျွန်တော်မကောင်းရင်လဲကျွန်တော်ဒဲပြောဆရာဒါတော့မကောင်းဘူးဟာဆရာလို့မခေါ်ရင်အကူဒါတော့မကောင်းဘူးငါဦးလေးဒါတော့မကောင်းဘူးဘာကြီးဒါတော့မကောင်းဘူးဗျာဒီလိုလေးဆိုကောင်းမယ်ဒီလိုမျိုးအကြံဉာဏ်ပေး
ဒါကျွန်တော်လည်းအကောင်းဆုံးအကြံဉာဏ်ဆိုကျွန်တော်လည်းလက်ခံပါပေါ့နော်။ဒါအဲ့တော့လာမယ့်တစ်နှစ်တာမှာထီဝကနာပါလို့ထီထိုးခြင်းနဲ့ကြာသာပေးသားသမီးတွေကဘာတွေမြန်မြန်ဆက်ဆက်အားပြုရမလဲဆိုလို့ရှိရင်ခွန်ကနန်းမြန်မြန်ပါတော့ဟာတွေကိုအကျိုးပေးစေပါတယ်။အဲ့တော့ခွန်ကနန်းမြန်မြန်ပါတော့ဟာတွေကိုအားစိုက်ပြီးတော့လုံတဲ့ရွေးချယ်တင်ပါတယ်။ညနာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရွယ်ကတော့လာမယ့်နှစ်မှာသီလရှင်เจ้าများဆရာလေးများကိုမြန်မြန်ပံမိုးကူညီလှူဒန်းပေးဖို့အရေးကြီးပါတယ်။အဲ့လိုလှူဒန်းပေးမယ်ဆိုလို့ရှင်တော့လာမယ့်တစ်နှစ်တာမှာကံကတော့တူမတူအောင်ပါပဲတဲ့ဗျာ။ကဲညအငဲခက်တွေအားလုံးနဲ့ပြေပြောက်သွားမှာပေါ့ဗျာ။အခုတကားဇလန်နာစင်ရမှာကတော့တောက်ကြသားသမီးများအတွက်2023ခုနှစ်တစ်နှစ်စာဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာ။ကဲဘူးဆက်လက်ပြီးတော့တောက်ကြသားသမီးတွေအတွက်လာမယ့်တစ်နှစ်တာကံချက်ပါလာမယ့်တစ်နှစ်တာမှာတောက်ကြသားသမီးတွေရဲ့ယင်ထဲမှာကိုကိုကိုကောင်းကောင်းမွန်မွန်ဖြစ်ဖို့လောကလည်းမှာလူယူသည်ရှင်ယူသည်အဲ့ဒလိုဟာမို့အတတ်ပညာတွေအသိပညာတွေအဲ့ဒလိုဟာမို့တိုးပွားဖို့ဖြစ်ထွန်းဖို့ရရှိဖို့တွေကိုပဲစဉ်းစားကြိုးစားအားထုတ်ခြင်းနဲ့စိတ်ဆန္ဒတွေစဉ်းစားမိတာမျိုးဖြစ်တတ်ပါတယ်မျိုးနဲ့တောင်းတရည်မှန်းချက်ကဘာတွေလဲဆိုလို့ရှိရင်လာမယ့်နှစ်မှာစိတ်ခံပစ္စည်းတွေအဖို့ရန်ကြောင်းမြေယတနာတွေအဲ့ဒါလိုအထက်တန်းကြကြတွေနဲ့ကြကြနတ်နတ်နေထိုင်ဖို့တွေကိုပဲမျောလင့်တောင်းတမိတာမျိုးစူတောင်းမိတာမျိုးတွေနဲ့ကြုံတွေ့ရတတ်ပါတယ်ဖြစ်ပေါ်ရတတ်တယ်မမျောလင့်မဲနဲ့လာမဲ့တစ်နှစ်တာမှာတောက်ကြသားသမီးတွေဘလို့ဟာမို့ကြုံမလဲဆိုလို့ရှင်တော့ငိုရီတွေတော့အယမ်းဝင်မယ်စူဆောင်တက်ဖို့ပဲလိုတယ်ဝင်လည်းမြငွေကြီးလာမဲ့နှစ်မှာစူဆောင်တက်ဖို့လိုတယ်အိမ်နေရာထိုင်ခင်းနဲ့ပတ်သက်ပြီးစိတ်တိုင်းမကြတာတွေတော့ဒီတိုင်းပဲထားလိုက်เนาะပစံများများစုပါပစံဒီအဓိကပါပဲเนาะငွေကြေးများများစုပါပစံမရှိရင်စင်းရဲရင်ပစံမရှိရင်ဘယ်နေရာမှာသွားလို့မရဘူးเนาะစိတ်ယုံတတ်တဲ့အခါမှာပစံမရှိရင်ទីတာပါလိမ့်မယ်လူနာကိုပြစ်ချမယ်เนาะခွေးမောင်းသူလိုမောင်းထုတ်မယ်အဲ့လိုမျိုးတွေလောကမှာတပုံကြီးပါပဲတချို့နေရာတွေမှာကျင်လာတယ်တချို့နေရာတွေမှာကျင်နာမှုကင်းမဲ့တယ်အဲအရာလေးနေမကောင်းတဲ့အချိန်ကြာရင်ပြီးပါလိမ့်မယ်အဲ့ဒီအတွက်ကြောင့်မိတ်ဆွေတို့ပတ်စံများများစုဖို့အရေးကြီးပါတယ်ချစ်ချုပ်ပြီးတော့အငတ်ခံပြီးစုတာမဟုတ်ဘူးပုံမှန်လေးလုပ်သွားပုံမှန်လေးစုသွားမယ်နော်ကဲစိတ်ညစ်စရာအနေနဲ့ကတော့လာမယ့်နှစ်မှာအားလုံးနဲ့ချစ်ခင်ခြင်းနဲ့တင့်မြတ်ခြင်းနဲ့ရန်စကားမုံဝါမယ့်အဖြစ်မျိုးမုံမဲ့စကားပြဿနာစကားအဲ့လိုဟာမုန်းနဲ့ပတ်သက်လို့ရှိရင်ဘာတခုမှမပြောချင်ဘူးကြားလည်းမကြားချင်ဘူးတီးလည်းမတီးချင်ဘူးအစိုးနဲ့ပတ်သက်ပြီးမြင်လည်းမမြင်ချင်ဘူးအဲ့လိုဟာမျိုးတွေကုကုကိုလည်းကောင်းအောင်နေမယ်လူတစ်ပတ်သားကိုလည်းကောင်းအောင်ပြုပြင်ပေးမယ်ဆိုသောစိတ်ဆန္ဒတွေကြောင့်လာမယ့်နှစ်မှာစိတ်ညစ်စရာတွေဖြစ်တတ်တယ်အဲ့တော့ကိုယ့်ရဲ့စိတ်နဲ့ပတ်ဝန်းကျင်နဲ့တထထဲမကြတာမျိုးတွေကြောင့်စိတ်ညစ်ရမယ်လို့ဆိုလိုခြင်းဖြစ်ပါတယ်လာမယ့်နှစ်မှာငယ်ရတဲ့သူများဖို့ကတော့ထူးထူးခြားခြားပေါ့နော်ကို့အပေါ်ကိုအဆဆရာမိခင်လို့ဖခင်လို့ဆွေမျိုးလို့အဲ့လိုကျင်နာယူရတတ်တဲ့သူမျိုးတွေနဲ့ပူဇော်ပဲဆုံးတွေ့ရတတ်တဲ့ချစ်ချင်းမြတ်တာတွေအေးပီးခံရတာမျိုးတွေဖြစ်တတ်ပါတယ်အောင်မြင်မှုအနေနဲ့ကတော့ကိုယ်ပိုင်စီးပွားရေးလုံးမဲ့လမ်းစာတွေကပို့ပြီးတော့ကောင်းပါတယ်ပညာရေးမှာနည်းနည်းလေးကံညံ့ပြီးတော့စီးပွားရေးပိုင်းကိုလုပ်ဖို့လမ်းစာတွေအကောင့်ထဲတွေညံနေပွင့်တာအဲ့လိုဟာမျိုးတွေဂျုံပြရပါလိမ့်မယ်လာမယ့်နှစ်တစ်နှစ်တာမှာတောက်ကြသားမီငွေရတဲ့သူများဖို့ပေါ့နော်အဲ့တော့တောက်ကြသားမီအိမ်အောင်ရှင်များဖို့ကတော့မကြာခဏပြဿနာတက်တက်တယ်အဲ့တော့ပြဿနာတွေခဏခဏဖြစ်တတ်တယ်အဲ့တော့ဆယ်ရက်တစ်ခါလောက်ကိုပြဿနာတက်တက်တယ်လာမယ့်နှစ်မှာတောက်ကြသားမီတွေကအိမ်အောင်ဘက်နဲ့ပတ်သက်ပြီးခိုင်ရန်ဒေါသဖြစ်တာပြဿနာတက်တာအိမ်အောင်ဘက်အပေါ်ကိုအလိုလိုနေကြည့်မရတာအမုံပွားတာစသည်အဖြစ်မေတ္တာပြည့်စရာတွေအကြောင်းတွေဖန်တီးရတတ်တယ်ကိုယ့်ရဲ့အိမ်အောင်ဘက်ဥပဒေနဲ့မကင်းတဲ့အလုပ်တွေကိုလုပ်မိတာဥပဒေနဲ့ပတ်သက်ပြီးညှိစွန်းတာအဲ့လိုဟာမျိုးတွေဖြစ်တတ်ပါလေလာမယ့်နှစ်မှာကိုယ့်ယောက်ျားကိုယ့်ရဲ့အိမ်အောင်ဘက်ကိုကြကြနနာပြောရမယ်ဘလို့ပြောရမလဲဆိုလို့ရှင်ရှားရင်တော်တယောက်တည်းပဲရှားရတာစားရင်ကျမတို့တမိသားစုလုံးအဲ့တော့မြေကြီးပေါ့ကြီးငယ်ကြမယ်ဟာမျိုးတွေနဲ့ရှာမကြွေးပါနဲ့လိန်ပြီးတော့လည်းရှာမကြွေးပါနဲ့ခိုးပြီးတော့လည်းရှာမကြွေးပါနဲ့အဲအဲ့ဒါလိုမျိုးကိုယ့်ဘက်ကနေပြီးတော့အရာလေးတွေပြောပြပါနောက်ပြီးတော့ကိုယ့်ယောက်ျားလမ်းမနေကိုမိန်းမလမ်းမနေကြကြနနာအေးအေးဆေးဆေးလေးပြေးလေးနဲ့ပြောပါမိန်းမနင်ဒါတော့မှားတယ်ယောက်ျားဒါတော့
တော်မှားတယ်အဲအဲ့လိုမျိုးသူမှားတဲ့အကြအရာလေးတွေကိုကြာကြာနာနာထောက်ပြဖို့အရေးကြီးပါတယ်အဲ့တော့ကောင်းအောင်ပြောတာလဲဒီပါဇက်ပါပဲဆိုးအောင်ပြောတာလဲဒီပါဇက်မုန်းအောင်ပြောတာလဲဒီပါဇက်ပါပဲအဲ့တော့အရာအားလုံးနဲ့သိမြတ်ဖို့အရေးကြီးပါတယ်လာမယ့်နှစ်မှာပေါ့နော်အိမ်တော်ရှင်မိတ်ဆွေများကဲအဲ့တော့အဲ့လိုမျိုးအိမ်တော်ကြီးတွေအစင်မပြေတာပြဿနာပေါင်းစုံတက်ပြီးဆိုလို့ရှင်တော့ကျူးချီထားသောတရားများကိုဘေးမဲ့လွတ်ခြင်းအားဖြင့်အဲ့အညံ့အခိုက်အကျက်တဲတွေကလည်းလွတ်မြောက်သွားပါလိမ့်မယ်လေဗျာကဲသီဝသနာပါတို့ထီထိုးခြင်းနဲ့တောက်ကြသားသမီးတွေလာမယ့်နှစ်တစ်နှစ်တာမှာဆိုလို့ရှင်တော့ကားရရဲ့နံပါတ်တွေကကို့အတွက်ကောင်းကျိုးပြုပါလိမ့်မယ်လေဗျာညံတာတွေပြေပြောပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရအနေနဲ့ကတော့မိမိအကြိုက်ဆုံးအစားအစာအသုံးဆောင်ပစ္စည်းများကိုလှူဒန်းမယ်ဘလို့သင့်တော်တဲ့နေရာမှာလှူဒန်းပေးပါအဲ့ဒီတိုင်းလေးလုပ်ပေးပါအဲ့ဒါဆိုလို့ရှင်တော့လာမယ့်တစ်နှစ်တာမှာတောက်ကြသားသမီးတွေအတွက်ညှန့်ခက်တွေအားလုံးပြေပျောက်ပြီးကောင်းကျိုးချမ်းသာရရှိပါလိမ့်မယ်လေဗျာအခုတကားဇလန်နာစင်ရမှာကတော့စနေသားသမီးများအတွက်2023ခုနှစ်အတွက်တစ်နှစ်စာဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဇလန်နာစင်ပြီးတော့ကြပါအောင်ခင်ဗျာအခုဆက်လက်ပြီးတော့2023တစ်နှစ်တာမှာစနေသားမိများအတွက်လာမယ့်နှစ်တစ်နှစ်တာမှာစနေသားသမီးတွေရင်ထဲမှာလူနေမှုအစင်တန်းမြင်မအောင်အုပ်စာပစ္စည်းတွေနဲ့ပတ်သက်ပြီးကြကြနနစူဆောင်းမိအောင်မကုံသင့်တာမကုံအောင်ကက်စီနဲမဲ့ချိုချမ်းမဲ့ချွေတာမဲ့စူဆောင်းမဲ့ဆိုတော့အကြောင်းအရာတွေကိုလာမယ့်နှစ်တော့ငါလုပ်ဖြစ်အောင်လုပ်မယ်ဆိုတော့အားခဲတာမျိုးစဉ်းစားမိတာမျိုးတွေဖြစ်တတ်ပါတယ်လာမယ့်နှစ်တစ်နှစ်တာမှာမျှော်လင့်တောင်းတရည်မှန်းချက်ကပါလေခရီးတွေသွားမယ်မရောက်ဘူးတဲ့နေရာတွေအဲ့တော့အောင်မြင်ဖို့အဲ့ဒီနေရာမှာတွားပြီးစီးပွားရှာမယ်အလုပ်တွေစူးစမ်းပြီးတော့လုပ်မယ်ပြီးတဲ့အခါမှာကိုယ့်ရဲ့ရည်ရွယ်ချက်ရည်မှန်းချက်ရှိတဲ့နေရာမှာတခါပြန်လာပြီးတော့အကောင့်တွေဖော်မယ်ဆိုတော့အကြောင်းအရာတွေကိုလာမယ့်နှစ်မှာလုပ်ကင်ရတာစဉ်းစားတာအားခဲတာတာဆူတာမျိုးတွေနဲ့အချိန်ကုန်သွားတတ်တယ်နော်ဖြစ်တတ်တယ်ပေါ့အခုမမျှော်လင့်ဘဲနဲ့လာမယ့်တစ်နှစ်တာမှာဘယ်လိုဟာမိုးကြုံလဲဆိုလို့ရှိရင်လူတွေကကိုယ့်ကိုချုပ်ချယ်တာအပြစ်ပြောတာအဲ့တော့စကားလုံးနေနဲ့ပတ်သက်ပြီးကိုယ်ရုံးမထွက်နိုင်အောင်ချီနှောင်တာအဲ့လိုဟာမှုတွေဖြစ်တတ်တယ်။လာမယ့်နှစ်တစ်နှစ်တာမှာအကြံဉာဏ်တွေကောင်းပါလျက်နဲ့ကိုယ်မှာလုတ်ပိုင်ခွင့်တွေညော့နေတာလုတ်ပိုင်ခွင့်တွေမရတာအဲ့လိုဟာမှုတွေဖြစ်တတ်ပါလေ။အဲ့တော့ကိုယ်ကကြကြနနစဉ်းစားမယ်။ကိုယ့်ရဲ့ကောင်းသောအတွေးခေါ်တွေကိုထုတ်နိုင်အောင်ကြိုးစားမယ်။လာမယ့်နှစ်မှာပေါ့နော်။ကဲစိတ်ညစ်ဆရာနေနဲ့လာမယ့်နှစ်မှာဘာတွေဖြစ်တတ်တယ်လဲဆိုလို့ရှင်တော့တော်ဝင်ခြင်းကြောင့်အိန္ဒိနာခြင်းကြောင့်ကိုယ့်ရဲ့လုပ်ဖို့ကိုင်းပဲကြောင့်ကိုယ်ကူညီခဲ့တဲ့သူတွေကြောင့်အဲ့လိုဟာမိုးတွေကြောင့်ကိုယ်မှာစိတ်တော့ကရောက်လာတာမျိုးစိတ်ညစ်စရာတွေဖြစ်တတ်တယ်။ကိုယ်ကြောင့်တော့မဟုတ်ဘူး။တစ်ဖက်လူကြောင့်ကိုယ်မှာရောပြီးစိတ်ညစ်ရတာမျိုးဖြစ်တတ်ပါတယ်။သူတို့ကြောင့်ကိုယ်မှာနာမည်ကိုယ်စားညှိုးညွန့်တာသူတို့ကြောင့်အောင်မြင်သင့်သလောက်မအောင်မြင်တာအဲ့လိုဟာမျိုးတွေအတွက်စိတ်ဆင်းရဲစရာမျိုးတွေဖြစ်တတ်ပါတယ်။ငယ်ရွယ်တဲ့စနေသားသမီးများဖို့ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးအလိန်ညာတွေခံရတတ်တယ်ဒါပေမဲ့ဘဝမှာတူမတူအောင်အောင်မြင်မှုကြီးကြီးမားမားငယ်ရွယ်ငယ်ငယ်ရွယ်ရွယ်နဲ့လမ်းစာတွေပွင့်လန်းတာမျိုးအကြံဉာဏ်ကောင်းတွေရရှိတာမျိုးနောက်မဆုံးသောဇွဲလုံးလာဝရိယနဲ့စူးစမ်းရတာမျိုးတွေကြုံတွေ့ရတတ်ပါတယ်အဲ့တော့လာမယ့်နှစ်မှာအတတ်ပညာပိုင်းနဲ့ပတ်သက်လို့ကတော့ကိုယ်ပိုင်စီးပွားရေးလုပ်ခြင်းတဲ့သူတွေအတတ်ပညာတစ်ခုခုသင်ယူခြင်းတဲ့သူတွေအဲ့လိုဟာမှုတွေအတွက်ကတော့အင်မတန်ကောင်းပါတယ်အဲ့တော့ပညာရေးနဲ့ပတ်သက်လို့လို့ကတော့လာမယ့်နှစ်မှာစနေသားသမီးတွေဟုတ်နည်းနည်းလေးကံခေတာမျိုးကြုံတွေ့ရတတ်တယ်ပညာရေးကိုစိတ်ဝင်စားပဲနဲ့စီးပွားရေးဘက်ကိုစိတ်ဝင်စားတာမျိုးမိမိဝါသနာပါသောအရာတွေကိုပဲဒီဇိုင်းမှမဲ့လောက်ကင်ခြင်းနဲ့စိတ်ဆန္ဒတွေဖြစ်တာမျိုးဖြစ်တာပါလေချစ်ချင်းမြတ်တာနဲ့ပတ်သက်လို့ကတော့ပြန်ပြောပြမယ်လိညာခြင်းတွေခံရတတ်တယ်နော်ကဲအိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့လာမယ့်နှစ်မှာတုံးတဲ့သူခိုင်ရန်တော်သားသေးဖြစ်တာနောက်ပြီးတော့ယံအန္တရာယ်တွေပြည့်ကြီးကြီးမားမားတွေကြုံတွေ့ရတာငြိမ်းချမ်းမှုမရှိတာအဆိုးပေါ်အဆိုးဆင့်အပူပေါ်အပူဆင့်တာမျိုးတွေဖြစ်တတ်ပါတယ်အဲ့ဒီအတွက်ကတော့ခလေးတငယ်တွေကိုပျော်ရွှင်အောင်ကိုယ့်ဘက်ကတတ်နိုင်သမျှတတ်နိုင်တဲ့ဘက်ကနေပြီးတော့လုတ်ကင်ပေးဖို့အရေးကြီးပါတယ်အဲ့လိုခလေးတငယ်တွေပျော်ရွှင်ရင်ကိုယ့်အတွက်လည်းနမိတ်ကောင်းတာပေါ့ခလေးတွေပျော်ရွှင်နေတာတွေ့ရင်ကိုယ့်အတွက်လည်းလက်ပွင့်တာပေါ့ကံကောင်းတာပေါ့အဲ့တော့ခလေးတွေကိုစိတ်ညစ်အောင်စတာမျိုးမလုပ်ပါဘူးခလေးတွေကိုငူအောင်စေနောက်ရှေ့ဖြစ်အောင်ကြောက်အောင်လန့်အောင်လှုပ်တတ်တဲ့သူမျိုးတွေဒီဘဝတသက်တာအတွက်စင်ရင်နွမ်းပါသလိုကံခေတာမျိုးတွေဖြစ်တတ်တဲ့လူမုံမြတ်တတ်ပါတယ်ခလေးတငယ်တွေကိုပြုတ်အောင်ချစ်အောင်က
ကလေးတွေကိုချော့မြူတတ်တဲ့သူတွေကဘယ်နေရာတော့တော့စမ်းပွင့်နေလူချစ်လူကင်ပေါ်များတယ်အန္တရာယ်ဒုက္ခဘယ်တော့မှမကြုံဘူးတဲ့အပြင်ကိုသူတို့ရဲ့ဘဝမှာကံကောင်းတာမျိုးတွေတော်တော်များများတွေ့ရပါတယ်နော်အဲ့တော့ဒါကတော့ဒီဥစ္စာတော့ဒါရေရရာနဲ့မဆိုင်ဘူးပေါ့နော်ကိုယ့်ရဲ့အပြုမှုငါကလေးတွေကိုချောက်သလားလှန့်သလားကလေးတွေကိုရိုက်သလားချိန်ဆဲသလားကလေးတွေကိုဘလို့မှာမျိုးလှုပ်သလဲဆုံးမတာနဲ့တူသလားကလေးတွေကိုနိုင်တဲ့စီနေလှုပ်တာနဲ့တူသလားအဲ့ဒါလိုဟာမျိုးကိုကိုကိုပြန်လဲဝေဖန်မှားနေချက်ချင်းပြင်ကိုကိုကိုလည်းအာမနာနဲ့နော်ကဲလာမဲ့နှစ်လိုနှစ်မျိုးမှာစနေသားသမီးတွေအတွက်အကျိုးပေးတော့ထီကနန်းများလာမဲ့နှစ်တစ်နှစ်တာလုံးမှာအယူတွေရဲ့စကားအယူတွေရဲ့အတိတ်နိမိတ်ကိုကောက်ချင်းအပြင်ကိုယ့်အတွက်အကျိုးပေးတော့ကနန်းဖြစ်သွားပါလိမ့်မယ်ညံတာတွေပြည်ပြပြီးကောင်းကျိုးချမ်းသာရရှိဖို့လာမဲ့နှစ်တစ်နှစ်တာလုံးမှာတော့ငါးများများလှုပ်ပေးပါဘေးမဲ့တရဝများများလှုပ်ပေးခြင်းအပြင်ကိုယ့်အတွက်အငင်းခက်တွေလည်းအားလုံးပြေပြောင်းမယ်ကောင်းကျိုးချမ်းသာဖြာဖြာလည်းရရှိပါလိမ့်မယ်လို့ပြောရင်ကျွန်တော်ကျော်စိန်ဖန်ရဲ့2023ခုနှစ်တနှစ်တာကာလပတ်လုံးအတွက်ခုနှစ်သားသမီးတို့အတွက်ဟောပြောမှုဒီမှာပဲညီကုန်းချုပ်ပါပြီကျွန်တော်ရဲ့ဖုန်းနံပါတ်ကတော့3992553308ပါပဲပြီးရင်ဟောပြောခြင်းကတော့နေ့လည်း7နာရီကနေညနေ3နာရီတွင်မှဖြစ်ပါတယ်ကျွန်တော်မိတ်ဆွေများအားလုံးချမ်းသာကိုယ်စိတ်မြဲပါစေကြာရောက်မဲ့ဘေးစိုးရန်စိုးအန္တရာယ်စိုးစိတ်ညစ်စရာပူပင်သောကတွေမှာလည်းကင်းဝေးပြီးတော့အသက်ရှူတိုင်းရှူတိုင်းလာလာပါရှင်လိုက်ပါစေဥစ္စာပစ္စည်းတိုးပါစေတစ်ချက်ပြုံးတိုင်းတစ်ခါလှပါစေနော်သောသောမြတ်စွာဘုရားတရားချမ်းသာကိုယ်စိတ်မြဲပါစေဥပယံမိခင်စင်ဝေးငြိမ်းရကြပါစေကြောက်တဲ့မကြောက်တဲ့နေရမြတ်စွာဘုရားချမ်းသာကိုယ်စိတ်မြဲပါစေဥပယံမိခင်စင်ဝေးငြိမ်းရကြပါစေသူကျော်လက်သုံးရခန္ဓာတရားချမ်းသာကိုယ်စိတ်မြဲပါစေဥပယံမိခင်စင်ဝေးငြိမ်းရကြပါစေရှိတော်လက်သုံးရခန္ဓာတရားချမ်းသာကိုယ်စိတ်မြဲပါစေဥပယံမိခင်စင်ဝေးငြိမ်းကြပါစေသူချင်းချင်းလည်းပဲခြင်းခြင်းချင်းကြပါစေဆင်းရဲလူချင်းအချင်းချင်းခြင်းချင်းကြပါစေအကျွန်ုပ်ဒီယနေ့တခုပြုမြဒါနာကုသိုလ်ဒီသာကုသိုလ်ဘာနာကုသိုလ်ပဋ္ဌာန်းဒီသာမြေကြီးရုပ်ဘဘောင်းများပုဇော်တော်ကုသိုလ်တော်နေသင်္ကြန်ရေလူဒါနတော်ရေလူဒါနကုသိုလ်စေဖို့ပါပါ၎င်းမွေးချင်မဆာယနေ့ခြေဒီကုသိုလ်များဒါနာကုသိုလ်ဒီသာကုသိုလ်ဘာနာကုသိုလ်အစရှိတော်ကုသိုလ်ကောင်းမှုတို့ဖြစ်ပါကအားကျွန်ုပ်ယေရှုရှင်မွေးမိခင်မွေးပါခင်ဗျာဘာနာပါလို့ပါလို့ပေါင်းဆံသမပေါင်းတော်ရ၎င်းကိုယ်လုံးသွားကြရပြီတော့ဘွားတို့ရှင်ကြီးပါဦးနေမြေတန်းကြီးပါ၎င်းကျွန်တော်ပြပြလို့မလို့ရှင်တို့မိညာ၎င်းကျွန်တော်ကိုခွန်တော်ကိုသားတို့မိညာ၎င်းကျွန်တော်အင်းသားဆုံးမိညာ၎င်းကျွန်တော်ဆန်သားတန်းသားမိညာ၎င်းအထွေ38မိ39မိစတော်တရားတော်ဘွားတို့မိညာတို့မှာမကျွတ်မလို့ဆိုတော့နှစ်ဘိတ်တာမိဖို့ဘူးပေါင်းတော်ကမိသားဖသားနတ်ပေါင်းတော်က၎င်းပိုးဆောင်နဲ့အင်းဆောင်နဲ့ချမ်းဆောင်နဲ့လမ်းဆောင်နဲ့ရက်ဝဲဆောင်နဲ့ရွာဆောင်နဲ့မြို့ဆောင်နဲ့တောဆောင်နဲ့တောဆောင်နဲ့ရုပ်ဆောင်နဲ့ဘုံဆောင်နဲ့အခါသားနဲ့အခါကြီးတော်မိညာတွေကသာနာကိုဆောင်ရလက်ရှိတော်မှာဆောင်နဲ့ဒီပါနဲ့တကွာနဲ့တို့သည်ညာမိညာ၎င်းငယ်စဉ်မှမိညာ၎င်းလူသိင်းပြည့်ရှင်မိညာ၎င်းအဘဘိုးဟောဘဘိုးဟောဒီကိစ္စတော်ဆိုတော့ဗျာဘာဆရာကြီးဆရာကြီးဆရာပွင့်အစကြီးတော်ထောက်ဖို့ကိုဆိုတယ်မောင်းတော်ကလည်းကောင်းအမေသူအိမ်မဲတော်မိနာကိုင်းမဲတော်မျိုးဝမ်းမဲတော်အမေမဲတော်စရှိတော်မဲတော်ပေါင်းတော်ကလည်းကောင်းဒီပေါင်းတော်ကလည်းကောင်းတိုက်ရုပ်ဘုံတော်တိုက်ရုပ်မဲတော်ပေါင်းတော်တန်နေရှင်ဒီပေါင်းတော်ကလည်းကောင်းရောတော်ချင်းမျိုးတော်ချင်းနေပိုင်ရှင်ကိုယ်ပိုင်ရှင်ပေါင်းတော်ကလည်းကောင်းအထူးပြုကျွန်တော်တို့မိတိထားရဖို့တော်ဝယ်ဆောက်ရောကိုယ်ပိုင်ရှင်ကလည်းကောင်းပြီးဖို့တော်နဲ့မိတိညာတော်ဘုံရဲ့ဘောင်ရုပ်ရှင်နဲ့ပေါင်းတော်ကလည်းကောင်းအကြောင်းလေးတော့ထောက်တယ်ဗျာဆရာကြီးအမယကူလိုပေးလို့ပါဤတောင်းလို့တော့ခေါ်ပြကြပါခင်ဗျာဒီတော့ဒီရမြေပုံညာကိုကြည်တမ်းမြေကောင်းမြေမူတော်မှာကကြည်စားခြင်းရဲ့ရှင်ဝိငေနဲ့ဖခင်တို့အားကြားကြပါစေအမြအဝေးဤမသွေးနေစားဤမရောက်ကိုဆောင်းနာပြီလဲကိုဆောင်းနာလဲမလက်စီရပြေငှားဤမိတ္တာဆွေညာဆရာသမဘူဝါဝဆာယမသာဒီဝရက္ခအိန္ဒဘူမာဒီဦးဒီဝါဝဇာတိယအာဂါတာစုပုံမစုယုတ်ကစုနဲ့အထုမဤအမြပုံညာကုသလကိုကြားကြပါစေအမြအဝေးဤသဗ္ဗေသသာသတ္တဝါဥန္ဒာလောကအနန္တဝင်ပပြစင်္ဃသတ္တဝါသာပုဂ္ဂိုလ်ဝါနေဝဉ္ဏတိတိတိရှိကုဏပါများစွာလုံးစုံဘုံသုံးသတိပြေအမြအဝေးနေရကိုအမြကုသို့ပြေတို့ဤအခုတရဤဘုံညာကိုအမြားကြရင်ဖြစ်စေသောဝသုံးတရေမိဘနုတိလာသူရဲ့သတိမှုဒီစေသောဘာလုံးကြရမြအမြားအမြားအမြားယူတော်မူကြပါကုန်တော်သာဓုသာဓုသာဓုဘာလုံးကြရမြအမြားအမြားအမြားယူတော်မူကြပါကုန်တော်သာဓုသာဓုသာဓုအမြားကြရင်ဖြေအားလုံးကိုစိတ်နဲ့ပါကျမ်းပါကြချမ်းသာကြဖြစ်ကြပါသည်သောအန္တရာယ်ခတ်သိမ်းမေးခတ်သိမ်းကင်းကြပါသည်သောစိတ်သွားတိုင်းကိုပါလူရာဆန္ဒပြေဝနိုင်ကြပါသည်သောHey!